တိုင်းနိုင်ငံသီးသီးနဲ့တကွမြန်မာနိုင်ငံတိုင်းနဲ့ပြည်နယ်14ခုစလုံးမှဒီဗီဒီယိုလေးကိုကြည့်ရှုနေကြတဲ့ယုံကြည်သူသားသမီးအယောက်စီတိုင်းပင်လုံသားသမီးအယောက်စီတိုင်းကိုသခင်ယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်နနူးဒီနေ့ပြောသွားမယ့်အကြောင်းအရာလေးတွေကဝိညာဉ်ရေးရာအ내အဓိပ္ပာယ်ဖွင့်ဆိုချက်တွေမဟုတ်သေးဘဲနဲ့သခင်ယေရှုရဲ့နောက်ဆုံးသောသူအသက်ဆုံးကနေအချိန်လေးတွေမှာသူလှုပ်ဆောင်ခဲ့တဲ့အရာလေးတွေခံစားခဲ့ရတဲ့ဝေဒနာလေးတွေကိုအကြောင်းအရာလေးတွေကိုသိရှိဖို့ရန်အတွက်ပြောသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကိုပမ်ဆန်ဒေးတန်လွင်ခက်တနင်္ဂနွေနေ့လို့ခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့သခင်ယေရှုခရစ်တော်သည်မြေကလေးကိုစီးပြီးတော့ဂျေရုရှလင်မြို့ထဲကိုသူဝင်ခဲ့ပါတယ်လူတွေကလည်းတောင်းတောင်းဖြတ်ဖြတ်သူ့ကိုကြိုဆိုခဲ့ကြပါတယ်အဝတ်တွေကိုခင်းပြီးတော့ကြိုဆိုတယ်။တန်လွင်ခက်တွေကိုခင်းပြီးတော့ကြိုဆိုတယ်။အဲ့ဒီလိုဟောရှာနာဖြစ်စေသတည်းဟောရှာနာဖြစ်စေသတည်းဆိုပြီးတော့သခင်ယေရှုကိုကြိုဆိုခဲ့ကြတယ်။အဲ့တော့သခင်ယေရှုဂျေရုရှလင်မြို့ထဲကိုဝင်လာပြီ။ပြီးတော့မှတနင်္လာအင်္ဂါဗုဒ္ဓဦးနေ့တွေမှာသူလှုပ်ဆရာရှိတဲ့အလုပ်တွေကိုသူလှုပ်ဆောင်နေခဲ့တယ်။အဲ့ဒီခါမှာယိပရောဟိတ်တွေကျမ်းပြူစရာတွေယူဒဘာသာရေးကောင်းဆောင်နေဖာရိရှဲတွေကယေရှုကိုဘယ်လိုဖမ်းရမလဲဘယ်လိုတတ်ရမလဲဆိုပြီးတော့သူတို့ကအခွင့်အရေးကိုရှာကြံနေခဲ့တယ်။အဲ့ဒီအချိန်မှာယူဒရှကာယုတ်ကသခင်ယေရှုကိုရောင်းစားဖို့ရန်အတွက်ဗိမာန်တော်ကိုတွားပြီးတော့ယေဘရဟိအကြီးတွေကျမ်းပြူစရာတွေနဲ့တွားပြီးတော့တွေ့ခဲ့တယ်။အဲ့ဒီခါမှာအဲ့ဒီယေဘရဟိတွေကျမ်းပြူစရာတွေဖာရိရှဲတွေကအယံကိုဝမ်းသာကြတယ်။သူတို့ငွေအကျပ်30ပေးပါမယ်လို့သူတို့အာမခံကြတယ်။ယူရရှကာယုတ်ကလည်းသဘောတူလက်ခံပြီးတော့သူကပြောတယ်။ငါသခင်ဂျာတာပရီနဲ့ညတပည့်တော်တွေနဲ့เนาะဒီအစာသူစားမယ်။စားပြီးလို့ရှိရင်ကေသရှိမန်ဥယင်ကိုသွားပြီးတော့သူဟာကြောက်ခဲခေါင်းအုံးအိတ်လေးရှိတယ်။ဒါကြောင့်မင်းတို့ကေသရှိမန်ဥယင်မှာလာပြီးတော့ဖမ်းကြပါလို့ယူရရှိကာယုတ်ကအဲ့ဒီလိုမျိုးတရင်ပေးခဲ့တယ်။အဲ့တော့ဒီနေရာမှာယူရရှိကာယုတ်ကသခင်ယေရှုကိုဘာလို့ရောင်းစားရတာလဲ။ယေရှုကိုယ်တိုင်ညလုံးပေါက်ဆူတောင်းပြီးမှရွေးချယ်ခဲ့တဲ့သူ့ရဲ့တပည့်တော်တမန်တော်ဖြစ်ပါတယ်။အဲ့တော့ယူရရှိကာယုတ်ဘာဖြစ်လို့သူချစ်တဲ့သခင်သူအထင်ကြီးလေးစားတဲ့သခင်ကိုဘာလို့ရောင်းစားရသလဲဆိုတဲ့အကြောင်းအရာလေးကိုပြောပြချင်ပါတယ်။သူကသခင်ယေရှုကိုအယံထင်ကြီးတယ်။ဒါမှသူဘာလို့ရောင်းစားရသလဲဆိုရင်သူ့ရဲ့နောက်ခံဆိုတာအယံအရေးကြီးတယ်။သူ့ရဲ့နောက်ခံကနိုင်ငံရေးနောက်ခံဖြစ်တယ်။သခင်ယေရှုမှာတကူရှိတယ်ပါဝါရှိတယ်ဆိုသူသိတယ်။ယေရှုပြောနေတဲ့နိုင်ငံတော်ဆိုတာသူကဒီလောကမြေကြီးနိုင်ငံလိုပဲထင်တယ်။ကောင်းကင်အယံနဲ့ဆက်ဆိုင်နေဆိုသူနားမလည်ဘူး။သုံးနှစ်ခွဲတိတိသခင်ယေရှုနောက်ကိုသူလိုက်ခဲ့ပေမဲ့သခင်ယေရှုပြောတဲ့စကားတွေကိုနားမလည်နိုင်အောင်သူ့မှာအမှောင်ပိတ်ဖုံးနေခဲ့တယ်။အဲ့တော့ယေရှုသည်တလောက်တကိုးရှိပါတော့လေယောမအေဂရစ်နဲ့ယောမလူမျိုးတွေယောမဘယင်ငံတွေကိုတော်လန်ပုံကန်ဆန့်ကျင်ခြင်းမရှိဘဲနဲ့တနစ်တနစ်နှဆိုးလေးနဲ့ထုတ်လိုက်တနစ်တနစ်အနာရောဂါလေးငြိမ့်လိုက်နဲ့လုတ်နေတဲ့အခါမှာယူရရှကာယုတ်ကအာမရသူသာယံသူလက်ကိုအလိုက်ရင်သခင်ကတကိုးတွေပြပြီးတော့တခါတည်းနော်ဒေးဗစ်ချန်တို့တီလုံးတို့လို့တခါတည်းချွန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 ်းနဲ့သူရဲ့တကိုးတွေနဲ့ဒီယောမလူမျိုးတွေကိုအနိုင်ယူမယ်သူတို့လဲဂျုံဘွားကနေလွတ်မြောက်မယ်လို့သူကအဲ့ဒီလိုစိတ်ကူးတာအဲ့လိုထင်တာဖြစ်တယ်ဒါကြောင့်လေသူကသခင်ကိုသွားပြီးတော့ရောက်စားလိုက်တယ်တို့ပါတော့လေသူအထင်နဲ့အမြင်ဟာပါစင်အောင်လွဲသွားတဲ့အတွက်ကြောင့်သူ့ကိုသူတတ်သိခဲ့တယ်ကျိုးကွင်းစုပြီးတော့တည်ခဲ့တယ်ဆိုတာကိုကျွန်တော်တို့အားလုံးသိကြတာဖြစ်တယ်။ဆက်ပြီးတော့ကျွန်တော်တို့ကြည့်ဖို့အကြောင်းအရာလေးရှိပါတယ်။အဲ့ဒါကတော့ဗာလဲဆိုတော့ရှင်လုကာခရစ်ဝင်အခန်းကြီး9အငယ်23ကိုကြည့်အောင်။အားလုံးစံစာအုပ်ကလေးတွေရှိလို့ရှင်စံစာအုပ်ကိုလှမ်းပါမယ်။အကယ်၍စံစာအုပ်မရှိရင်တော့ကျွန်မဖတ်သွားတာလေးကိုပဲနောက်ထောင်ပေးဖို့မြစ်တာရက်ခံပါတယ်။ရှင်လုကာခရစ်ဝင်အခန်းကြီး22အငယ်ခုနှစ်မှ73ဖြစ်ပါတယ်ပတ်တခါတိုးတငယ်ကိုတက်ရသောနေ့ဒီဟုသောအဇူးမှပွဲနေရောက်သောအခါကိုရောကငါတို့စားဖို့ရန်
Then all the dua you but the cup will go be in Saint John Lot. Who bade Rune Yohango, say Luton Mu eat. Durogale, a bear yen I be in Saint Zijinga. A low shido, Mudani who may shout Jado. Guroga, then all the Murendo windoka, ye old song do go dwelling me. To do not do lie you. Do window in the wind be ma. Nadi, Nadi be do need to go. But the cup will go sire and donga. Ede a kanga be ma ni who. May the who ancient go, your jalo. The king is sugar, do not soon though, Nyaza go to be or in it to do, Same. Benny amasayamle. Sura go, to be or go, the not soon though, Nyaza Sabuniago, Johanne, a bedroom go be in Kaine. Ericamaturuga, Bema piamelu, made it kama, the king is sugar, pure like there. Mino, murego, whim. Ericama, ye old sound of the go, dwelling me. You all sounded, do you now go? Like what? Be on ma. The a two. But the car, where go? Benny am a siamle. Be a come a siamle, me. So be all, a little mule, my lady. The gave the king is sugar. Matuavi, me. Joe me and bro, Joe Tibro. A yaka thing will be in Saint Harris or go, do she yade. And I attack mama. The king is sure to yet the bureau. Send a bardo thee. Not so nyasa go, a two de quasage jarre surago, to a shiabare. Ero nyasa masagi, she yon crew and kanji sat down, and get them a set to go to chill out, Marujia. She yon crew in a kanji sat down, and get them a set to Jansago, Jama Sheji, Mapadobu, Lu Ata Liube, Papa me, and get down. Manga. Come, you know, the alone zone, don't go to eat, let the abido moody go lagao. Do the piata can tando, my twala, you go lagao. Piata can tando, though, joa, duam, you go lagao, ye shoo, the dido moody net. Sabuema tie you, will long doggo, chop union, boago, you, cargo, cedo mu eat. Tone now, my yego, endo night long you. The dido do eat chego, save ye ma, car nice, cedo boane, don't do mu eat. The king is sugar. Come here, Piatang, to Toyarome, a chain yawpy. Dee a chingaliga, now so mess or to thin it. Tajang, to balo the lesser, eh? Indonema, you go tede. Bawago, you there, kama, seed. Bidoma, to the debido, myae, chirago, to say bid. Elo say bid a kama, Janet debido, riga, by yellow, nam lebby me, nyingly, canijabare. Dame Pedro Lego Yau de Kama Pedro got tongues and she the Daduka Bazaga Nyinye Manebu. Oh, the king? Goroga the king, Jibiro, my general Cherogu see Amala. General Ruga Goro Cherogu see Biamali. Babylon General Cherogu see Binale. Mira Kama, the king issue of Bure. No, Nasiame. Aya, Chidelu, Bure Kama. Dazule? Ya, no, Genoye. Cherogu damasin, Gongani, the long chalai barolu. Pedrua, Biore. The King Yeshua Biore. Ye chop ye do to me diga, Cherobe, Siame Sure, a jow, Biore. Diniama, the King Yeshua, the Kim Chibalye, the Biro Ruye Chigo, Ninja Swapche, Sejo Gere Surago, Duyare, Dajan, the King Yeshua down, Sayam Chibalye, the Kim Chibalye, the Bide, yet Cherago Sejo Bigere, Suye, Yenichino Jamaru. Loka ma shi de lu dhari le, mimi te ning cha do tu ye, apye ko khun lo biro, turu go ning cha swab chen, sa santa po lu ade sure a chao ngo, tui shi ara che paare. Nabiro ma, nao sundo nya za go saare a chao ngo, chamaru sabi chi ba me, shen lu ka kriwe a kanji, nasen ne, salima nasat do. Chen Yang Ma, the Mando, the Jig Nabado, Nick a two Zaway, Liao no Mu, Nadi a Themakami, E. But the cab will go thin on it a two Sajanga, alone on low she live ye. Quapalago, you wait, Jesuro go Chimam Bima, E. Quaggo, you wait a chinchin, Waja look, Naso the Gap, the other king in Nangando, Matimi down on Yakuma, Sayu, Sabiago, the Panga Matauya. Ero, the king is sugar. Quaggo, you bro, Jesuro, Chimone. Bidoma, Mongo, you bro, le,
ကျေးဇူးတော်ကိုချီးမွမ်းတယ်။မုံငူယူပြီးတော့ကျေးဇူးတော်ချီးမွမ်းတဲ့အခါမှာ तू ကဘာပြောလဲ။ဤမုံကသင်တို့အဖို့လို့ငါချိုးဖယ်သောငါဤကိုခန္ဓာဖြစ်တယ်လို့ပြောပါတယ်။နောက်ပြတော့မှ तू ကခွက်ကိုယူပြီးတော့ကျေးဇူးတော်ချီးမွမ်းတဲ့အခါမှာဘာပြောလဲဆိုလို့ရှိရင်သင်တို့အတွက်သွန်သောငါရဲ့အသွေးနဲ့ရှင်တဲ့မင်းတို့နဲ့ချုပ်ဆိုတဲ့ငါရဲ့ပဋိညင်ဖြစ်တယ်လို့ပြောပြီးတော့မှသူကမုံကိုတပည့်တော်တွေကိုကျွေးပါတယ်။အဲ့ဒီခါမှာသူနဲ့အတူတူပုဂံမှာပေတရုလည်းလက်နိုင်မိတယ်။အတူတူယူရရှိကာယုလည်းလက်နိုင်မိတယ်။အဲ့ဒီခါမှာသခင်ကပြောတယ်။ငါနဲ့အတူတူဒီပုဂံထဲမှာလက်ကိုအတူနှိုက်တဲ့ပုဂ္ဂိုလ်သည်ငါကိုယံသူလက်ကိုအနံ့မည်သူဖြစ်တယ်လို့ပြောတဲ့ခါမှာတပည့်တော်တွေကစိတ်မကောင်းကြဘူး။ပေတရုကလည်းလုံးဝစိတ်မကောင်း။ကိုတော့ကျွန်တော်လား။ယူရရှိကာယုကလည်းမိတယ်ကိုယ်တော်ကျွန်တော်လားအဲ့ကမှာယေရှုကယူဒရှိကာယုကိုပြောတယ်မှန်ပေ၏နောက်ပြီးတော့တိုးတိုးလေးယူဒရှိကာယုနောက်ကပ်ပြီးပြောလိုက်တယ်ယူဒမင်းလုံရမယ်အလုပ်တွေကိုသွားလုပ်တော့လေလို့ပြောလိုက်တဲ့အခါမှာယူဒရှိကာယုသည်သူ့ရဲ့အပေါ်ဝတ်လုံကိုဝတ်ပြီးတော့အမြန်ဆုံးအထက်ခမ်းမကနေပြီးတော့ထွက်ခွာသွားတယ်ဆိုတာကိုတွေ့ရတယ်အဲ့ဒါကတော့ဘယ်လိုသွားတာလဲဆိုတော့သူ့ရဲ့ဒီဗိမ္မာန်တော်ကိုသွားပြီးတော့ဗိမ္မာန်တော်မှုကျမ်းပြုစရာဖာရိရှဲယေပရောဟိတ်တေကိုထံကိုသွားပြီးတော့ယေရှုကိုသွားပြီးတော့ရောင်စားတာဖြစ်တယ်ဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်။ညစာစားပြီးတဲ့အခါမှာတပည့်တော်များနဲ့အတူတချင်းဆိုပြီးတော့တန်လွင်တောင်ကိုထွက်ခွာသွားတယ်။ထွက်ခွာသွားပြီးတဲ့အခါမှာသူ့ရဲ့တပည့်တော်တမန်တော်တွေသူနဲ့အတူပါသွားကြတယ်။ပါသွားကြပေမဲ့လည်းသခင်ယေရှုမှလည်း best man ရှိပါတယ်။ဒါကြောင့်သူ့ရဲ့ best man 3 ယောက်ဖြစ်တဲ့ပေတရုယောဟန်ယာကုပ်ကိုသူနဲ့အနီးဆုံးခေါ်သွားတယ်။ပြီးတော့မှပေတရုယောဟန်ယာကုပ်မင်းတို့ဆူတောင်းပြီးတော့စောင့်နေကြ။ငါဟိုနားလေးမှာသွားပြီးတော့ဆူတောင်းလိုက်အောင်မယ်ဆိုပြီးတော့မှယေရှုသည်သူတို့နဲ့ပေတရုယောဟန်ယာကုပ်နဲ့ဂဲတပြည့်အကွာမှာသွားပြီးတော့ယေရှုသည်ဒူးထောက်လျက်မြေကြီးပေါ်မှာဝုတ်ပြီးတော့မှဆူတောင်းနေဆိုတာကိုတွေ့ရှိရပါတယ်။အဲ့တော့သခင်ယေရှုဆူတောင်းတဲ့အခါမှာဒီမှာဗာပြောထားလဲဆိုလို့ရှင်။အိုအဖာအလိုတော်ရှိလင်ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါသို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေလို့သူဆုတောင်းတယ်အဲ့ဒီအချိန်မှာသခင်ယေရှုသည်သူ့ရဲ့နောက်ဆုံးသောအချိန်ရောက်နေပြီယန္တူတွေမကြခင်လာတော့မယ်ဖမ်းတော့မယ်ရိုက်တော့မယ်ညှင်းဆဲတော့မယ်နှိပ်စက်တော့မယ်ဆိုတာသူသိတယ်ဒါကြောင့်ဒီအခက်အခဲတွေဟာတကယ်ပဲဖြစ်ပေါ်လာမှာဖြစ်တဲ့အတွက်ကြောင့်သူခဏရေတကယ်တမ်းကြိုက်ခဏရေမရှိပါဘူးဖြစ်နိုင်လို့ရှိရင်ဒီကြုံတွေ့ရမယ့်အခက်အခဲကြီးကိုသူတည်ပေးကြီးကိုသူဖြစ်နိုင်လို့ရှိရင်လွန်သွားခြင်းပါတယ်ဘာဖြစ်လို့လဲသူဒီလူစားတိခံယူထားတဲ့လူသားတရားရဂိုင်းလုံးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်တချို့သောသူတွေကပြောတယ်ယေရှုကမကြောက်ဘူးကားတိုင်းပုံကိုရဲရဲကြီးတက်သွားတာဘယ်သူမှကားတိုင်းကိုရဲရဲကြီးမတက်သွားနိုင်ပါဘူးတို့တော့လေသခင်ယေရှုလူသားတရားရဂိုင်းလုံးဖြစ်တယ်သူကြောက်တယ်စိုးရိမ်တယ်ဒါပေမဲ့လည်းသူမလုပ်တည်းလေဆိုတာကိုကျမတို့ဟေဘေဩဝါဒစာကိုကြည့်တွေ့နိုင်ပါတယ်ဟေဘေဩဝါဒစာလေးကိုကျမတို့တစ်ချက်လောက်ကြည့်အောင်ဟေဘေဩဝါဒစာအခန်းကြီး9အငယ်9ကနေပြီးတော့မှ10အထိကြည့်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ထိုခရစ်တော်သည်လူစားတိအဖြစ်၌နေစဉ်ကာလသေခြင်းမှကယ်လွတ်နိုင်တော်မူသောသူကိုကြည်စွာသောကြွေးကြော်ခြင်းမျက်ရည်ကျခြင်းနှင့်ဆုတောင်းပတ္ထနာပြုသည်ဖြင့်ကြောက်ရွံ့ရာအမှု၌ချမ်းသာရာရတယ်လို့ပြောထားတာဖြစ်တယ်။သခင်ယေရှုကြောက်တယ်။ဒါပေမဲ့သူကြောက်ရွံ့ရာအမှုမှာချမ်းသာရတဲ့အချက်၃ချက်ရှိတယ်။အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်နံပါတ်၁မိမိကိုကယ်လွတ်နိုင်တဲ့အဖခမည်းတော်ဖခင်ကိုကြည်စွာသောကြွေးကြော်ခြင်း။နံပါတ်၂ကတော့မျက်ရည်ကြခြင်းနံပါတ်3ကတော့ဆုတောင်းပတ္ထနာပြုခြင်းဤ3ချက်အားဖြင့်သခင်ယေရှုသည်ကြောက်ရွံ့ရာအမှု၌ချမ်းသာရခဲ့တယ်ဒီနေရာမှာကျွန်တော်ပြောပြချင်တာလေးတခုရှိသေးတယ်ယနေ့ကိုရိုနာဗိုင်းရပ်စ် COVID-19 အားဖြင့်ကမ္ဘာတဝန်းလုံးမှာလူတွေသွေးပြက်နေကြတယ်ကြောက်ရွံ့နေကြတယ်အထူးဖြင့်အမေရိကန်နိုင်ငံနယူးယောက်မြို့မှာသေဆုံးသူဥယျာဉ်သည်ယာနဲ့ချီပြီးတော့ရှိတယ်လူတွေကြောက်နေကြတယ်ကိုကိုကူးမှလည်းကြောက်တယ်သေဆုံးသွားတဲ့လူတွေတွေလည်းဝမ်းနေတယ်ကြေကွဲတယ်အဲဆွတောင်းတဲ့ဆရာကြီးမတတ်နိုင်ကြတော့ဘူးလားသူတို့တွေအပြစ်တွေပြောကြတယ်ဒါပေမဲ့
ပုံမလင်းလင်းပြောပါမယ်ထိုအရာသည်ခံစားရသောသူပဲဖြစ်ဖြစ်မခံစားရသေးသောသူပဲဖြစ်ဖြစ်မိမိကိုယ်တိုင်ရဲ့မိမိအပြစ်ကိုဘုရားသခင်ရှေ့မှာနောင်တရ၍ဝင်ချတောင်းပန်ခြင်းမိမိရဲ့ဆုတောင်းခြင်းအပေါ်မှာပဲမူတည်နေပါတယ်မိမိရဲ့အသက်တာကိုပြုပြင်ခြင်းအပေါ်မှာပဲမူတည်နေပါတယ်ယေရှုသူ့ကိုယံသူတွေလာဖမ်းတော့မယ်သူ့ကိုသတ်တော့မယ်သူသိတယ်သူဘာလုပ်လဲကြီးစွာသောကြွေးကြော်ခြင်းမျက်ရည်ကြခြင်းနဲ့ဆုတောင်းပတ္ထနာပြုခြင်းကိုပြုလိုက်တဲ့အတွက်ကြောင့်သူသည်သေဘေးကိုမကြောက်တော့ဘဲနဲ့စိတ်ချမ်းသာရရခဲ့တယ်ဆိုတော့ကိုတွေ့ရှိရပါတယ်ကျမတို့လည်းသခင်ယေရှုကဲ့သို့ဆုတောင်းတတ်ဖို့အရန်အရေးကြီးပါတယ်ဒါတောင်သခင်ယေရှုကအပြစ်သားမဟုတ်ပါဘူးအပြစ်ကိုမြူးမုံတမုံစားတောင်မလုပ်ခဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ဒါပေမဲ့ तू ကားရိုက်ပေါ်မှာတက်ရမယ်အပြစ်ရှိတဲ့ကျွန်တော်ကျမတို့ကိုကယ်တင်ဖို့အရန် तू ကားရိုက်ပေါ်တက်ရမယ်ကောင်းကင်မှာတော့ကခမည်းတော်ဘုရားကသူ့ကိုမှားလိုက်ခဲ့ပြီးသားတို့တော့အသေးစိတ်တော့မပြောလိုက်ဘူးတို့ပါတော့လေသူအသေးခံရမယ်ဆိုသူသိတယ်နှိပ်စက်ခံရမယ်ညင်းစက်ခံရမယ်ဆိုသူသိတယ်လာမဲ့ဘေးကိုသူပြေးတွေ့တာပဲဖြစ်ပါတယ်ဒါပေမဲ့လူသားတယောက်ဖြစ်တဲ့အတွက်ကြောင့်ကြောက်ရွံ့မှုနဲ့ဆိုးရိမ်မှုတော့ရှိတာပဲဖြစ်ပါတယ်ဒါကြောင့်လေသူ့ရဲ့ဇောချွေးတွေပြန်ပြီးတော့သူ့ရဲ့ကြလာတဲ့ချွေးတွေဟာသွေးခဲကဲ့သို့တောင်ဖြစ်တဲ့အထိသူယုံကံပြီးတော့ဆူတောင်းရတယ်ဆိုတာကိုတွေ့ရပါတယ်ပထမတစ်ချိန်ဆူတောင်းနေဖယားသခင်အလိုတော်စစ်မှန်လားမစစ်မှန်ဘူးလားဖယားသခင်ဒီသူ့ကိုဤခွက်ဆိုတဲ့ဘေးဒုက္ခကနေပြီးတော့မှကဲတင်မှလားမကဲတင်ဘူးလား तू မသေးချသေးဘူးဒါကြောင့် तू ဆူတောင်းတာကိုရက်တပည့်တော်တွေကိုအားကိုးရမလားသူတို့များငါ့အတွက်ဘလောက်တောင်ဆူတောင်းပေးနေမလဲလို့သွားကြည့်လိုက်တော့ပေတရုယောဟန်ယာကုပ်ခရောခရောနဲ့အိမ်မိုးကျနေတယ်ဆိုတာကိုတွေ့ရတယ်တမန်ယေရှုသူတို့ကိုစိတ်မဆိုးရှာပါဘူးမင်းတို့ဒီစေဝဉ္ဇေရနာရှိ냐တော့လေခန္ဓာမူကအာနေလှတယ်လို့ပြောတယ်။ကဲမင်းတို့ဆူတောင်းပြီးစောင့်နေအောင်တဏှာကြီးခတ်မြလောက်တောင်းမှာပဲမင်းတို့ဆူတောင်းဖို့စောင့်မနေနိုင်ဘူးလားလို့ပြောပြီးတော့ဒုတိယအချိန်မြောက်သူသွားပြီးတော့ဆူတောင်းပြန်တယ်။အဲ့ဒီခါမှာဘုရားသခင်အလိုတော်မသေးချသေးဘူး။ဒါကြောင့်ဆူတောင်းယုံကံပြီးတော့သူဆူတောင်းပြန်တယ်။ပြီးတော့မှတပည့်တော်တွေကိုသွားကြည့်တယ်။တပည့်တော်တွေအိပ်ပျော်နေပြန်တယ်။သူပြောတယ်မင်းတို့ဆူတောင်းကြပါ။နောက်တစ်ခေါက်သခင်ယေရှုပြန်ဆူတောင်းတယ်။ထိုအချိန်မှာဖယားသခင်အလိုတော်ဖြစ်တယ်ဆိုတာသခင်ယေရှုသေချာသွားပြီ။သေချာသွားတဲ့အတွက်ကြောင့်သူ့နှလုံးသားထဲမှာငြိမ်သက်ခြင်းကိုရရှိတယ်။ဒါကြောင့်ဤခွက်ကိုလွန်နိုင်ရင်လွန်သွားပါစေတော့လို့ तू မပြောတော့ဘူး။ तू ဆုမတောင်းတော့ဘူး။ဖယားသခင်အလိုတော်ကိုငြိမ်သက်စွာနဲ့ပဲ तू စောင့်မျှော်နေတော့တယ်။ပြီးတော့မှ तू တလောက်ယုံကံဆုတောင်းနေတဲ့နေရာတွေကိုရက်ပြီးတော့မှတပည့်တော်ရှိကိုသွားပြီးတော့တပည့်တော်တွေကိုနှိုးတယ်ထကြတော့ရန်သူတွေဟာငါ့ကိုဖမ်းဖို့အချိန်ရောက်နေပြီလာနေကြပြီတကယ်ပဲဥမာယူရရှကာယုံနဲ့ဗိမာန်တော်မူတွေယေပရောဟိတ်တွေကမိခွတ်ဒုတ်ကြီးကိုကင်ပြီးတော့သူ့ကိုဖမ်းဖို့ရန်ခြေတက်လာနေကြတာဖြစ်တယ်ဂေသရှိမှာဥယျာဉ်ကိုရောက်လာတယ်ပြီးတော့မှသခင်ယေရှုကိုယူရရှကာယုံကအနားကိုကပ်ပြီးတော့ပါဝနန်းလိုက်တယ်အဲ့လိုယူရရှကာယုံကသခင်ယေရှုကိုနန်းလိုက်တဲ့အခါမှာသခင်ယေရှုကမေးတယ်သင်သည်နန်းချင်းကိုပြုတ်လျက်လူသားကိုအပ်တယ်လို့ယူရရှိကယုတ်ကသခင်ယေရှုကိုဘာလို့နန်းတယ်လဲဆိုရင်ဒီယူရဘာသာရေးခေါင်းဆောင်တွေကိုတွားပြီးတော့သူပြောတော့ငါသူတို့ကပြန်မေးတယ်ဟာလောကမှာလူလူမရှာနာမည်လူမရှာဒါကြောင့်အဲ့ဒီနာဇရက်မြို့သားယေရှုကိုငါတို့သေသေးချာချာလဲညာကြီးတကောင်မှာမှတ်မိမှာမဟုတ်ဘူးဒါဆိုဘယ်လိုလုပ်ငါတို့ကဒါယေရှုနာဇရက်မြို့သားယေရှုဆိုတာသိရမလဲလို့မေးထားတယ်အဲ့ဒီကမယူရရှိကယုကမင်းတို့ဘာမှစိတ်မပူနဲ့ငါက၃နှစ်ခွဲတည်တည်သူနဲ့အတူသွားလာထားတာသူ့ကိုငါတိတယ်ယဉ်နီးတယ်ကျွမ်းဝင်တယ်ဒါကြောင့်ငါသူ့ကိုနမ်းပြမယ်ငါနမ်းလိုက်တဲ့ပုဂ္ဂိုလ်ဟာမင်းတို့ဖမ်းရမယ်နာဇရက်မြို့သားယေရှုပဲလို့ကြိုတင်ပြီးတော့သူတို့လဝါချင်းရိုက်ထားတာဖြစ်တယ်ဒါကြောင့်သူကယေရှုကိုနမ်းလိုက်တယ်အဲ့ဒီကမှာသခင်ယေရှုကပြောတယ်ဒီလူတွေလာတဲ့အခါမှာမင်းတို့ဘယ်သူကိုရှာလာတော့သူတို့ကပြောတယ်နာဇရက်မြို့သားယေရှုကိုရှာပါတယ်ငါပဲပြောလိုက်တာနဲ့အဲ့ဒီလူတွေအလုံးပက်လက်လန်လဲကြသွားတယ်။ဟာယူရရှိကယုအယံဝမ်းတာတယ်။ငါသခင်တကိုးတွေပြနေပြီကွ။နောက်တစ်ခေါက်ထမေးတယ်မင်းတို့ဘယ်သူကိုရှာတာလဲ။နာဇရက်မြို့သားယေရှုကိုရှာပါတယ်။ငါပဲလို့ပြောလိုက်တာနဲ့ခါရဲပက်လက်လန်လဲ၃ချိန်တိတိ။ယူရရှိကယုအယံကျေနပ်အားရတယ်။ငါသခင်တကိုးတွေပြပြီ။နိုင်ငံတော်ကို तू အုပ်ချုပ်တော့မယ်။ရောမတွေကိုတော်လှန်တော့မယ်။ရောမတွေကိုတွန်းလှန်တော့မယ်။ तू အယံကိုကျေနပ်အားရနေတာဖြစ်ပါအဲ့တော့သခင်ယေရှုရဲ့တပည့်တော်တယောက်ဖြစ်တဲ့ပေတရုက
ရန်သူတွေလာတဲ့အခါမှာဓာတ်ကိုဓာတ်အိမ်ထဲကနေရှင်းနဲ့ထုတ်ပြီးတော့လူတယောက်ရဲ့ level ကိုချိန်ပြီးတော့သူခုတ်လိုက်တယ်။သို့တော်လဲကြောက်အလန့်အားနဲ့ခုတ်လိုက်တဲ့အတွက်ကြောင့် level တော့မပြတ်ဘူး၊နေရွက်ပြတ်သွားတယ်။အဲ့ဒီပုဂ္ဂိုလ်နာမည်ကမာလခုလို့ခေါ်တယ်။သို့တော်လဲသခင်ယေရှုကပြောတယ်။အဲ့ဒီနေရွက်ကလေးကိုပြန်ကောက်ပြီးတော့မာလခုရဲ့နားမှာပြန်တက်ပေးလိုက်တယ်။ပြန်ပြီးတော့နေရွက်ပြန်ကတ်သွားတယ်၊ကောင်းသွားတယ်။ပေတရုကိုလည်းပြောတယ်။ပေတရုမင်းရဲ့ဓာတ်ကိုတအိမ်ထဲကိုပြန်ထည့်လိုက်။ဓာတ်ကိုကင်တဲ့လူဓာတ်ကိုသုံးတဲ့လူသည်ဓာတ်နဲ့ပဲအသက်ဆုံးရတယ်။ဒါကြောင့်မင်းဓာတ်ကိုဘယ်တော့မှမသုံးနဲ့။အကယ်၍ငါသာထွက်ပြေးခြင်းလေ။မင်းအခုလိုဓာတ်နဲ့ခုတ်နေစရာမလိုဘူး။ညကလေးကငါဆူတောင်းနေကလေးကငါအဖခမီးတော်ဖရားကိုငါတောင်းလိုက်ရင်ကောင်းကင်တမန်တက်မှ၁၂တက်မကငါ့ကိုအကူအညီပေးဖို့စီလို့မယ်။ငါအဲ့ဒီကောင်းကင်တမန်ကြီးစီးပြီးတော့ငါထွက်ပြေးသွားလို့ရတယ်။ငါစူပါမင်းလို့ပြန်ပြေးသွားလို့ရတယ်။ငါထွက်မပြေးခြင်းလို့မထွက်ပြေးတာမင်းတို့ဘာမှဒါနဲ့ခုတ်เสียအကြောင်းကိုမရှိဘူးဆိုတဲ့အကြောင်းဒါကြောင့်သခင်ယေရှုသည်ကားစင်ဘောကိုသူ့သဘောဆန္ဒနဲ့သူ့လူသားတွေကိုချင်လွန်းလို့ကားစင်မှုသူတက်ခဲ့တာဖြစ်တယ်ဆိုတဲ့အရာကိုတွေ့ရှိရတာဖြစ်ပါတယ်။ရှင်လူကာခရစ်ဝင်အခန်းကြီး22အငယ်54မှ65ကြည့်ရအောင်ထိုသူတို့သည်ကိုယ်တော်ကိုဖန်ဆီး၍ယေဘုယျအိမ်မင်းဤအိမ်တို့ဆောင်သွားကြ၏ပေတရုသည်လည်းသူတို့နှင့်ဝေးစွာလိုက်လေဒီနေရာမှာပေတရုအကြောင်းလေးကိုအနည်းငယ်ပြောခြင်းနဲ့ယေဘုယျအိမ်မင်းရဲ့အိမ်တော်ဦးကိုခေါ်သွားတယ်အဲ့ဒီတုန်းကရှင်မာကုလို့လူမျိုးယေရှုနောက်ကိုလိုက်တဲ့ရှင်မာကုရှင်မာကုခရစ်ဝင်ကိုရေးတဲ့ရှင်မာကုသည်ပစိုးမနိုင်ပေါ်ဝါမနိုင်နဲ့ထွက်ပြေးတယ်ဆိုတာကိုရှင်မာကုခရစ်ဝင်ထဲမှာရေးထားတယ်ဒါကြောင့်ယေရှုနောက်ကိုကြောက်ကြောက်နဲ့လိုက်တဲ့ပုဂ္ဂိုလ်ဆိုလို့အဲ့ဒီအချိန်မှာပေတရုတယောက်ပဲရှိတယ်။ဒါပေမဲ့သူကြောက်ကြောက်နဲ့လိုက်တယ်။သူအစတော့ကသူပြောထားတယ်။အာသခင်ကစေလိုရာစေ။သခင်အတွက်ဆိုအသက်ပင်သေးပါစေ။သခင်အတွက်ဆိုသူပြောခဲ့တာ။အခုအဲ့ဒီယေဘုယျမင်းရဲ့အိမ်တော်ဦးကိုရောက်သွားတဲ့အချိန်အဲ့ဒီမှာသူတို့အိမ်ထဲကိုဝင်ရတယ်၊သူလည်းဝင်ရတယ်ပြီးတော့မှအဲ့မှာမီးလုံနေကြတယ်။အရန်အေးတဲ့အချိန်ဖြစ်တဲ့အခါမှာမီးလုံနေကြတယ်အဲ့တော့မင်းလုံနေတဲ့အချိန်မှာအဲ့ဒီယေဘုယျမင်းအိမ်ကအစေအပါအိမ်ဖော်မင်းမတယောက်ကဟဲနင်အဲ့ဒါနာဆွေမြို့သားယေရှုရဲ့အပေါင်းပါမလားဆိုတဲ့ခါမှာငါမသိငါမသိဘူးအဲ့လူငါမသိဘူးဘာလို့လာပြောနေလဲဟဲနောက်တစ်ခါစစ်သည်တယောက်ကတွေ့ပြီးတော့သူ့ကိုပြောတယ်မင်းကအဲ့နာဆွေမြို့သားယေရှုရဲ့အဖော်ပေါင်းမလားငါမသိဘူးလို့ပြောတယ်ကဲနောက်ဆုံးတစ်ချိန်လူတယောက်ကနေပြီးတော့မှမင်းသည်အဲ့ဒီဂါလိလဲနယ်သားနဲ့အတူတူရှိတယ်ဆိုတာကိုဂေသရှိမှာဥယျာဉ်မှာငါတွေးခဲ့တယ်မလားငါတွေးခဲ့တယ်လေလို့ပြောတဲ့အခါမှာဟေးဘာလို့လာပြောတာလဲငါမသိဘူးကွာလို့ပေတုသည်သုံးချိန်တိုင်တိုင်ညင်းတယ်အဲ့ဒီအချိန်မှာသခင်ယေရှုကသူ့ကိုလှည့်ကြည့်လိုက်တယ်လှည့်ကြည့်လိုက်တဲ့အချိန်မှာပေတုကလည်းသခင်ယေရှုလှည့်ကြည့်တာကိုမြင်တယ်ဆိုလိုတာပါလေပေတုမင်းကအပြောကြည့်ခဲ့တယ်လေငါအတွက်ဆိုရင်သခင်အတွက်ဆိုရင်သေခြင်းသေစေလိုရစေလို့မင်းပြောခဲ့တယ်ဒါပေမဲ့အခုတော့မင်းငါကိုငါပြောခဲ့တဲ့အတိုင်းနှစ်ချိန်ကြက်မတွမီငါကိုမင်းသုံးချိန်တိုင်အောင်ညင်းပယ်ခဲ့ပြီမလားလို့ဆိုတဲ့အကြည့်လေးနဲ့မျက်လုံးနဲ့သခင်ကစကားပြောခဲ့တာဖြစ်ပါတယ်။အဲ့ဒီခါမှာဒါကူပေတရုမြင်တဲ့အခါမှာအပြင်ကိုထွက်ပြီးတော့ရှိုက်ကြီးတငင်သူငိုကြွေးပြီးတော့သူအဲ့ဒီလိုညင်းပယ်ခဲ့မိတဲ့အပြစ်အတွက်သူဝနဲ့ကြည်ကွဲပြီးတော့နောင်တရရဲဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်။အဲ့တော့ညကြီးအချိန်မတော်ခုံယုံတင်ကြတယ်ဘာလုတ်ကြတယ်လဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်ရှင်လူကာခရစ်ဝင်အခန်းကြီး22နှစ်အဲ့ဒီ54မှ65ထဲမှာပဲတွေ့ရှိရတာဖြစ်ပါတယ်66နဲ့87မှာလည်းတွေ့ရှိရတာဖြစ်ပါတယ်အဲ့ဒီမှာယေဘုယျ၏အကြီးကျမ်းပြုစရာတို့သည်စီးဝေး၍ကိုတော်ကိုလွတ်တော်သို့ဆောင်သွားပြီးလျင်အမှန်တကယ်ဆိုရင်လွတ်တော်ဆိုတာခုံယုံဆိုတာနေ့အခါမှာပဲဖွင့်ရတယ်။သို့တော်လဲသူတို့ညာကြီးအချိန်မတော်မှာခုံယုံဖွဲ့ပြီးတော့သခင်ယေရှုကိုစစ်ဆေးကြတယ်။သင်သည်ခရစ်တော်မှန်လျင်ငါတို့အားပြောလော့။အဲ့လိုပြောတယ်။အဲ့ဒီခါမှာငါပြောရင်လဲမင်းတို့ကမယုံဘူး။ပြီးတော့ငါကိုလည်းမလွတ်ဘူး။နောက်၌လူသားသည်ဖျားသခင်ဤတကိုးတော်လက်ရတော်ဘက်မှထိုင်နေတာကိုမင်းတို့တွေ့ရကြလက်တန့်လို့ယေရှုပြောတဲ့အခါမှာသူတို့ကဘာပြောလဲကဲဘာတက်သိလို့သေးလဲ
ကိုကိုကိုဘုရားသခင်သားတော်လို့ပြောတဲ့ကောင်မင်းဟာသေစားသေစီနေပဲထိုက်တန်တယ်ဆိုပြီးတော့သခင်ယေရှုကိုသူတို့ပြစ်တင်ဆွဆွဲကြတာဖြစ်ပါတယ်အခန်းကြီး23ကိုရောက်တဲ့အခါမှာဘာတွေ့ရလဲဆိုတော့သူတို့နယ်မြေသူတို့ဒေသကိုအုပ်ချုပ်နေတဲ့ရောမဧကရိရဲ့ဘယင်ခံရှိတယ် Pontius Pilate ဆိုတဲ့ပုန်တိပီလမင်ရှိတယ်ဒါကြောင့်သူတို့အနေနဲ့ယေရှုကိုတတ်ပိုင်ခွင့်မရှိဘူးဘယ်သူမှလည်းသူတို့တတ်ပိုင်ခွင့်မရှိဘူးဘယင်ခံရဲ့လက်ထဲမှာပဲရှိတယ်ဒါကြောင့်ပုန်တိပီလမင်ကယေရှုကိုသေစားသေစေလို့စီရင်ပါမိအကြောင်းပုန်တိပီလမင်ထံကိုခေါ်သွားကြတယ်ဆိုတာကိုတွေ့ရတယ်သူတို့ကဘလို့ပြစ်တင်ဆွဆွဲချက်နဲ့ပုန်တိပီလမင်ရဲ့လက်ထဲကိုအတလဲဆိုရင်အခန်းကြီး23အငယ်နှစ်မှာဤသူသည်ပြည်သူပြည်သားများကိုလှည့်ပြား၍မိမိသည်ခရစ်တော်ဒီဟုသောရှင်ဘုရင်ဖြစ်ကြောင်းကိုဆိုလျက်ကဲတာဘုရင်ကိုအခွန်မဆက်နှစ်ဟုမြစ်တားသည်ကိုအကျွန်ုပ်တို့တွေ့ပါပြီတကားလို့မမှန်မကန်ပြစ်တင်ဆွဆွဲပြီးတော့ကြည့်ရတယ်။ပုန်တိပီလမင်ကိုတိုင်တော်တယ်။အမှန်တော့ယေရှုကကဲတာဘုရင်ကိုအခွန်မဆက်နှစ်လို့တခါမှမပြောခဲ့ပါဘူး။ဒါကြောင့်သူတို့ကမမှန်သောသက်သေတွေနဲ့ပုန်တိပီလမင်ထံမှာသူတို့မမှန်မကန်တိုင်ကြားကြတာဖြစ်ပါတယ်။အဲ့တော့ပုန်တိပီလမင်ကလည်းစစ်ဆေးပါတယ်အမျိုးမျိုးမင်းမြန်းပြီးတော့သခင်ယေရှုကိုစစ်ဆေးတယ်သူမေးလိုက်တာကသင်သည်ယူရရှင်ဘုရင်မှန်တယ်လို့အဲ့တော့သခင်ယေရှုကလည်း yes ဟုတ်တယ်လို့ပြောတယ်ပြီးတော့အဲ့လိုမင်းမြန်းပြီးတဲ့အခါမှာပုန်တိပီလမင်းကဒီယေဘရိုက်တွေကျမ်းပြစရာတွေပါရီရှဲတွေဘာသာရေးခေါင်းဆောင်တွေကိုပြောတယ်မင်းတို့ပြောတဲ့အပြစ်ငါဒီလူမှာတခုမှမတွေ့ဘူးတဲ့မင်းတို့ပြောတဲ့အပြစ်သူနိုင်ငံတော်ကိုပုံကန့်ခြင်းနဲ့ဆိုတဲ့အပြစ်တွေမမှန်မကန်လုပ်တယ်ဆိုတဲ့အပြစ်တွေကဲတာဘရင်ကိုအခွန်မဆက်နဲ့လို့ပြောတယ်ဆိုတဲ့အရာတွေငါတခုမှမတွေ့ရဘူးဒီလူကိုသေရလောက်အောင်အပြစ်စီရင်စရာငါဘာမှမတွေ့ဘူးဆိုတဲ့အကြောင်းကိုပြောတယ်နောက်ပြီးတော့မှဒီလူဟာဂါလိလဲနယ်ကဖြစ်တယ်ဆိုတာကိုသူသိလိုက်တဲ့အတွက်ကြောင့်ဂါလိလဲနယ်ကိုအပိုင်စားတဲ့ဟေရုမင်းထံကိုပို့ပါဆိုပြီးတော့ဗောလီဘောပုတ်တယ်လို့သူဒီအပြစ်ကိုစီရင်ချက်မချပဲနဲ့ဂါလိလဲနယ်စာဟေရုမင်းထံကိုသခင်ယေရှုကိုပို့စေတယ်ဆိုတာကိုတွေ့ရတယ်။ဒါနဲ့ပဲဟေရုမင်းရှိကိုရောက်သွားတယ်။ဟေရုမင်းကသခင်ယေရှုရောက်လာတဲ့ခါမှာအယံဝမ်းသာတယ်။ဘာဖြစ်လို့ဝမ်းသာတာလဲဆိုတော့ယေရှုအကြောင်းကိုသူကကြိုကြားပြီးသားယေရှုပြတဲ့နမိတ်လက္ခဏာကိုသူကအယံကြည့်ချင်တယ်။ဒါပေမဲ့သူစကားတခွန်းမေးလိုက်တဲ့ယေရှုကတခွန်းမှတခွန်းမှပြန်မပြောတဲ့အခါမှာသူလည်းစိတ်တူလာပြီးတော့ဘာလို့လဲဖြင်းနေတော့လဲအကြောင်းမထုတ်ဘူးလေဟေရိုမင်းကသူ့ကိုတတ်ပိုင်တာလည်းမဟုတ်ဘူးလွတ်ပိုင်တာလည်းမဟုတ်ဘူး။ဒါကြောင့်ဟေရိုမင်းကိုစကားတခွန်းမှသခင်ယေရှုပြန်မပြောတဲ့အခါမှာဟေရိုမင်းကသူ့ကိုပြက်ရယ်ပြုတ်ပြီးတော့ဘာလို့လိုက်လဲဆိုလို့ရှိရင်တင့်တယ်သောအဝတ်ကိုဝတ်စေပြီးမှပီလမင်းထံသို့ပို့ပြန်တယ်ဆိုလိုတာကသူကသူ့ကိုယ်သူယူရရှင်ဘုရင်လို့ပြောတယ်ဆိုတော့ဆိုပြီးတော့ရှင်ဘုရင်ဝတ်တဲ့ဝတ်လုံကြီးကိုဝတ်ပေးပြီးတော့ပုန်တိပီလမင်းထံကိုပြန်ပို့လိုက်တယ်အဲ့ဒီခါမှာပုန်တိပီလမင်းထံကိုပြန်ရောက်သွားတဲ့အခါမှာဒီလူမသေစားသေစေတဲ့အပြစ်လုံးဝမရှိဘူးငါအချိန်ချင်းစစ်ဆေးပြီးပြီဆိုတာ3ချိန်3ကပြောတော်လေယူဒဘာသာရေးခေါင်းဆောင်များနဲ့ယေဘရဟိမများကဒီလူကိုတက်သူကိုသူယူရရှင်ဘုရင်လို့ပြောတယ်ဖယားသခင်သားတော်လို့ပြောတယ်ဒါဟာသေစားသေစေထိုက်တဲ့ကျွန်တော်တို့ဘာသာမှာဖယားကိုစော်ကားတာဖြစ်တဲ့အတွက်ကြောင့်ဒီလူဟာသေခြင်းကိုခံထိုက်ပါတယ်လို့ပြောတယ်အရိကာမှာပုန်တိပီလာမင်းကကဲမင်းတို့ကျေနပ်အောင်ဒီနာဆိုတဲ့မြို့သားယေရှုကိုငါနည်းနည်းပါးပါးရိုက်နေပြီးတော့ဆုံးမပြီးငါပြန်လွတ်လိုက်မယ်လို့ပြောတယ်ပြီးတော့ယေရှုကိုယောမစစ်သားတွေလက်ကိုအပ်လိုက်တယ်ယောမစစ်သားတွေကယေရှုကိုရိုက်နှက်ကြတယ်။အမှန်ဆိုရင်အဲ့ဒီခေတ်ကလူတစ်ယောက်ကိုရိုက်တဲ့အခါမှာအချက်40တက်ပုံမရရအောင်။အချက်40ရိုက်ရင်လူတစ်ယောက်ကသေတယ်။တိုးတော်လေယေရှုကိုအချက်40မကရိုက်တယ်။တစ်ကိုယ်လုံးမှာ20နယ်လိုပဲနော်ခန္ဓာကိုယ်မှာအသားတွေတစစီလွန့်ထွက်သွားပြီးအထဲကအယိုးကိုတောင်မြင်နေရပြီ။ယေရှုကိုရိုက်တဲ့အခါမှာယေရှုခမောင်အော်ရှာတယ်။မချိမဆက်နဲ့အာနာမပဲနာမပဲကျမတို့သာဆိုခန္ဓာယေရှုမှာမဟုတ်အိမ်နံပါတ်ရင်းလဲသေးသွားပြီဒါမဲ့သခင်ယေရှု
တတိလောက်ရိုက်နဲ့ချင်းညင်စေခြင်းကိုခံတယ်။လောမစစ်သားတွေရိုက်နဲ့ထားတာသူ့တကူလုံးမှာသွေးတွေအလင်းလင်းဖြစ်နေပြီ။မျက်စိကပြူးပြော့ပြုတ်ထွက်တော့မယ်။သွားတွေကလည်းပြုတ်ထွက်တော့မယ်။သူ့ရဲ့ရုပ်ကားတဲ့ဟေရှာယ52မှာရေးထားတယ်။လူတယောက်နဲ့တောင်မတူတော့ဘူး။အဲ့ဒီလောက်ဒရိစံတကောင်ကဲ့သို့တောင်ထင်ရလောက်အောင်သွေးအလင်းလင်းနဲ့ခန္ဓာကိုယ်ပေါ်မှာတောင်အသားစားတောင်မရှိတော့လောက်အောင်လက်မောင်းတွေလည်းပြုတ်ထွက်နေပြီ။အဲ့လိုမျိုးဝေဒနာကိုပြင်းထန်စွာသခင်ယေရှုခံစားပြီးတော့မှသူ့ကိုအဲ့ဒီညီမောင်းနဲ့ဝတ်လုံကြီးပြန်ခြုံပြီးတော့မှလူရှိကိုပြန်ထုတ်တယ်။ပုံတိပိလမင်းကပြောတယ်ကဲမင်းတို့ကျင်တော့ငါရိုက်ပြီးပြီပြန်လွတ်လိုက်တော့ဘာဖြစ်လို့လဲဆိုတော့အဲ့ဒီနေ့ဟာသူတို့ရဲ့ယူဒဘာသာရဲ့ထုံးစံမှာလူတယောက်ကိုလွှမ်းမြဲထုံးစံရှိတဲ့ယာဇဝတ်သားတယောက်ကိုအဲ့ဒီခါမှာဒါကြောင့် तू ကပြောလိုက်တာယေရှုကိုလွှတ်လိုက်တော့မင်းတို့ကျင်တဲ့အောင်ငါရိုက်ပြီးပြီဒါမဲ့ယူရဘာသာရေးခေါင်းဆောင်ကြီးကဘာပြောလဲမလွှတ်နဲ့ဟာဒါဆိုဒီနေ့ကမင်းတို့လူတယောက်ကိုလွှတ်ရတဲ့နေ့လေယာဇဝတ်သားတယောက်ကိုလွှတ်ရတဲ့နေ့လေဒီနာဆွမျိုးသားယေရှုကိုလွှတ်ပါပုံတိပိလမင်းကပြောတယ်ဒါမဲ့ယူရဘာသာရေးခေါင်းဆောင်ကြီးယူရလူတွေကဘာပြောလဲဘာရဘာကိုလွှတ်ယေရှုကိုတတ်တတတော်မှာယူယူတက်ခိုင်းတာမဟုတ်ဘူး crucified crucified တတတော်ယူယူတက်တာမဟုတ်ဘူးနဲ့ကားစင်တင်တပ်ပါလို့သူတို့ကြက်ကြက်တောင်းဆိုကြတယ်အပြင်းအထန်တောင်းဆိုကြတယ်လူတွေယုတ်ယုတ်သေးသေးဖြစ်တယ်အဲ့ဒီခါမှာဒီလူတွေအရန်အုံကြွတောင်းကြမ်းလာရင်ပုံတိပိလက်မင်းမနိုင်တော့ဘူးဟိုးယောမဧဂရိရှိကိုဒီသတင်းနေရောက်မယ်အဲ့ဒီခါမှာသူ့ရဲ့ကလထိုင်းပြုတ်မယ်သူ့ရဲ့ပလင်းပြုတ်မယ်ဒါကြောင့်နောက်ဆုံးပုံတိပိလက်မင်းဘာလုပ်တလဲဆိုရင်သူရေတစ်ခွက်ယူပြီးတော့လက်စီလိုက်တယ်ဟုတ်ပြီလက်စီတဲ့အဓိပ္ပာယ်ကဘာလဲဒီအပြစ်မရှိတဲ့နာဇရက်မြို့သားယေရှုရဲ့အသွေးသည်ငါနဲ့ကင်းရှင်းတယ်ဆိုလိုတာကယေရှုနာဇရက်မြို့သားယေရှုကိုတတ်တာငါမဟုတ်ဘူးနော်နင်တို့ဒီအပြစ်မရှိတဲ့သူကိုတတ်လို့ခံရမယ်ကြင်ချင်းအမင်္ဂလာကိုငါတော့မခံဘူးနော်ပြောလိုက်တာဖြစ်တယ်အဲ့ဒီကမှယူရလူမျိုးတွေကဘာပြောကြတယ်ရတယ်ရတယ်အဲ့ဒီချိန်ချင်းစီငါတို့နဲ့တကွငါတို့ရဲ့သားမီးတွေပေါ်မှာကြပါစေပြာတွေကိုခေါင်းပေါ်မှာတင်ပြီးတော့သူတို့အင်ကြီးတွေကိုစုပ်ဖြဲပြီးတော့သူတို့ပြောကြတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်လေဒီအပြစ်မရှိတဲ့နာဇရက်မြို့သားယေရှုသခင်ယေရှုရဲ့အသွေးကိုယူရလူမျိုးများတို့သည်သွန်းခဲ့တဲ့အတွက်ကြောင့်ယူရဘာသာရေးခေါင်းဆောင်တွေသည်သွန်းခဲ့တဲ့အတွက်ကြောင့်နောင်လာနောက်သားသူရဲ့သားစဉ်မြေဆက်များအပေါ်မှာဖယားသခင်ရဲ့အမျက်တော်နဲ့ကြင်ချင်းအမင်္ဂလာတက်ရောက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်လဲသူတို့တိုင်းနိုင်ငံသည်လွတ်ထွက်သွားပြီးတော့တိုင်းတစ်ပါးတွေကိုဂျူးလူမျိုးတွေရောက်ရှိသွားပြီးတော့ဟစ်တလာရဲ့လက်ထက်မှာဂျူးလူမျိုး6တန်းလောက်ဓာတ်ငွေလွတ်ပြီးတော့အစုလိုက်အပြုံလိုက်တည်ခဲ့ရတယ်ဆိုတာကိုတွေ့ရတယ်။နိုင်ငံတကာမှာဂျူးတွေဟာနှိမ့်ဆက်ခြင်းညှဉ်းပန်းခြင်းခံခဲ့ရတယ်ဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်။အဲ့ဒါဘာကြောင့်လဲဆိုတော့အပြစ်မရှိတဲ့ဖယားသခင်ရဲ့သားတော်ကိုအသွေးသွန်းခဲ့တဲ့အပြစ်။အပြစ်မရှိတဲ့ဖယားသခင်သားတော်ကိုရရက်ဆက်ဆက်ကားစင်ပေါ်မှာတင်ပြီးတော့တပ်ပါမိအကြောင်းသူတို့ကိုသူတို့အကျိန်နဲ့အာမခံခဲ့တဲ့ယူဒလူမျိုးဘာသာရေးခေါင်းဆောင်များရဲ့အပြစ်ကြောင့်ပဲဖြစ်ပါတယ်။အဲ့တော့ပုံတိပိလမင်းကလက်ဆေးလိုက်တယ်ယူရဘာသာရေးခေါင်းဆောင်တွေကပြောတယ်ထိုသူအပေါင်းတို့ကသူဤအသွေးစီငါတို့ဤခေါင်းပေါ်၌၎င်းသားမီးတို့ဤခေါင်းပေါ်၌၎င်းတီရှိပါစေလို့ပြန်ပြောတယ်ပြီးတော့မှဘာရဘကိုလွတ်လိုက်ပြီးတော့နာဇရက်မြို့သားယေရှုကိုတော့လက်ဝါးကားတိုင်းထမ်း၍ကရာနီတောင်ကုန်းမှာအသေခံဖို့ရန်အတွက်ရိုက်ပြီးတော့လွတ်လိုက်တယ်ဆိုတာကိုတွေ့ရှိရတယ်အဲ့ဒီဘာရဘဆိုတဲ့ပုဂ္ဂိုလ်ကတော့ဓမြကောင်မရင်းကောင်ကောင်းတာဆိုရင်တခုမှမလုပ်တဲ့အကောင်လုံအားကားတိုင်းပေါ်မှာအသေးအချင်းကခံထိုက်တဲ့အကောင်ဖြစ်ပါတော့လေအဲ့ဒီဆိုးသွမ်းတဲ့ဓမြကိုကြလွတ်ပြီးတော့အပြစ်မရှိတဲ့သခင်ယေရှုကိုကြတော့သေစားသေစေဖို့ရန်အတွက်ယူရဘာသာရေးခေါင်းဆောင်များကစီစဉ်ခဲ့ကြတာဖြစ်တယ်ဆက်ပြီးတော့ကြည်အောင်ရှမသက်ခရစ်ဝင်ခန်းကြီး29အငယ်29ကနေပြီးတော့စာကြည့်မယ်မြို့ဝင်မင်းဤစစ်သူရဲတို့သည်ယေရှုကိုအိမ်တော်ဥသို့ဆောင်သွား၍စစ်သူရဲတဒတ်လုံးကိုအထံတော်၌စုယုံစေပြီးမှအဝတ်တော်ကိုချွတ်၍နေသောဝတ်လုံးကိုခြုံစေကြ၏အဲ့ဒီအချိန်မှာ
ေရှုဝတ်ထားတဲ့အင်ကြီးအပေါ်ကနေအောက်တစ်ဆက်တည်းအင်ကြီးရှိတယ်အဲ့ဒီအင်ကြီးကိုချုပ်လိုက်တယ်ပြီးတော့မှအပေါ်ကနေပြီးတော့နေမောင်းတဲ့ဝတ်လုံးရှင်ဘုရင်နေသာဝတ်တဲ့ဝတ်လုံးဟီရိုမင်းဝတ်ပေးလိုက်တဲ့ဝတ်လုံးကိုခြုံစေတယ်ပြီးတော့မှစူးနဲ့ရက်တော့ဥယစ်ကိုကောင်းတော်၌တင်ကြ၏ကန္တာယစူးဖြစ်တယ်ကန္တာယစူးသည်ဒီလက်တန်းလောက်ရှိတယ်ပြီးတော့မှအင်မတန်အစိတ်ပြင်းတဲ့စူးဖြစ်တယ်အဲ့ဒီစူးကိုခွေပြီးတော့ယေရှုရဲ့ခေါင်းပေါ်မှာတင်ပေးတယ်အတိတ်ကဘာလဲသူတို့အဲ့လိုတင်ပေးတယ်ဆိုလို့ယေရှုကိုလှအောင်လုပ်ပေးတာလားမဟုတ်ပါဘူးနှိပ်စက်တာဖြစ်တယ်ကဲ့ရတာဖြစ်တယ်မင်းကကိုကိုကိုယူတာရှင်မယင်ဆိုတော့ရှင်မယင်ဆိုရင်တရဖူဆောင်းရတာပေါ့ဆိုပြီးတော့ရွှေတွေကြောက်တံပရမများတွေနဲ့စီချက်ထားတဲ့ဥယျတရဖူမဟုတ်ဘဲနဲ့စူးကိုရက်တဲ့တရဖူဆောင်းပြီးတော့ဆွချလိုက်တဲ့အခါမှာသခင်ယေရှုရဲ့အသားထဲမှာခေါင်းထဲမှာဂန္ဓာယစုသည်စိုက်ဝင်သွားတယ်အဲ့ဒီခါမှာဂန္ဓာယစုသည်အစိတ်လဲတက်တယ်နာလေနာရဲစူးလေစူးရဲသွေးလေထွက်တယ်တကယ်ပဲပြင်းထန်တဲ့ဝေဒနာယေရှုတညလုံးနဲ့အယိုက်ခံပြီးပြီအာအင်ကိုလုံးဝမရှိတော့တဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာစူးနေလေနောက်တစ်ခါအထိုးခံရသေးတာဖြစ်တယ်ပြီးတော့မှသူတို့ကရှေ့မှာသူ့လက်ထက်မှာကျူလုံးတစ်လုံးကင်ခိုင်းနေသူ့ရဲ့ခေါင်းကိုအဝတ်နဲ့အုပ်တယ်အဲပြီးတော့မှကျူလုံးနဲ့သူ့ခေါင်းကိုရိုက်ပြီးတော့ကဲယူရရှင်ဘုရင်ပရောဖက်ကြီးနော်တလောက်တောင်ဖရာသခင်သားတော်ဖြစ်တယ်ဆိုအခုနင့်ကောင်းကိုဘယ်သူရိုက်တာလဲပြောပါဦးဆိုပြီးတော့မထီမဲ့မြင်ပြုတ်ပြီးတော့ပြောင်လောင်ကြတယ်ဆိုတာကိုတွေ့ရတယ်ပြီးတော့မှခုနဝတ်ထားတဲ့မင်းဝတ်လုံကြီးတင့်တယ်တဲ့ညီမောင်တဲ့ဝတ်လုံကြီးကိုပြန်ချွတ်ပြီးတော့မှလက်ဝါးကားတိုင်း၌ရိုက်ထားဖို့ရန်အတွက်ကရာနီတောင်ကုန်းကိုခေါ်ဆောင်သွားခဲ့တယ်ဟုတ်ပြီအဲ့လိုခေါ်သွားတဲ့အချိန်မှာယေရှုခမတကယ်တမ်းကျတော့သူလဝါကတိုင်းမထမ်းနိုင်တော့ဘူးတညာလုံးလုံးရေမတော့ရဘူးတညာလုံးလုံးထမင်းမစားရဘူးဒါအပြင်မကသေးဘူးရက်ရက်ဆက်ဆက်ရိုက်နဲ့ချင်းညှင်းဆဲခြင်းကိုခံရတယ်အဲ့ဒီချိန်ကတော့တောက်ကြနေမနဲ့ရောက်ရှိသွားပြီအင်မတန်မှလေးလံလာတဲ့လဝါကတိုင်းကြီးကိုထမ်းခိုင်းတာဖြစ်တယ်သူထမ်းရတဲ့လဝါကတိုင်းကြီးကောက်ရိုးနဲ့လှုပ်ထားတာမဟုတ်ဘူးဖော့နဲ့လှုပ်ထားတာမဟုတ်ဘူးစက်ကူနဲ့လှုပ်ထားတာမဟုတ်ဘူးစက်တင်လှုပ်ထားတာမဟုတ်ဘူးတကယ်လူတွေကိုတတ်ဖို့ရန်လူတယောက်ရဲ့ဝိတ်ကိုခံနိုင်တဲ့သစ်သားနဲ့လှုပ်ထားတဲ့သစ်သားလဝါကရိုင်းကြီးဖြစ်တယ်။အင်မတန်မှလေးလံပါတယ်။အဲ့ဒီလဝါကရိုင်းကြီးကိုသခင်ယေရှုသည်တရင်တရင်နဲ့ထမ်းမထမ်းနိုင်တဲ့အတွက်ကြောင့်လဲကျ။ဒါပေမဲ့လည်းယောမစစ်သားတွေကရိုက်ကြဖို့နဲ့ပြီးတော့မှပြန်ဆွတ်သူထမ်းယေရှုမကြခဏလဲကျ။အဲ့ချိန်မှာတချို့သောသခင်ယေရှုနောက်တော်ကိုလိုက်ခဲ့တဲ့အမျိုးသမီးတွေကမခံစားနိုင်လွန်အာကြီးလို့ငိုကြွေးကြတယ်။သခင်ယေရှုကိုရေလာတိုက်ကြတယ်။ယေရှုမတောက်ခဲ့ပါဘူး။ပြီးတော့မှပြောတယ်မင်းတို့ငါ့အတွက်မငိုကြွေးကြပါနဲ့။မင်းတို့သားတွေအတွက်မင်းတို့ငိုကြွေးကြပါလို့သခင်ယေရှုကပြောတယ်။အဲ့ဒီအချိန်မှာယောမစစ်သားတွေကယေရှုတကယ်ပဲကားတိုင်းကိုမထမ်းနိုင်ဘူးဆိုတာသိတဲ့အတွက်ကြောင့်ဘေးမှာတွေ့ကြရလူတယောက်ကိုရိုက်ပြီးတော့ထမ်းလန်းကုထမ်းလန်းပြောတယ်။အဲ့လိုကုထမ်းပါလို့ခိုင်းစေခြင်းခံရတဲ့ပုဂ္ဂိုလ်ကတော့ကုရီနေပြည်သားရှီမုန်လို့ခေါ်တဲ့နီဂရိုဂျူးတယောက်ဖြစ်တယ်။သူ့ကိုရိုက်ပြီးတော့သွားဒီလူကိုလဝါကတိုင်းကုထမ်းလို့ပြောလိုက်တဲ့အခါမှာရှီမုန်လည်းပဲထမ်းခြင်းမမလဲဒီလူကဘာမှလည်းမသိဘူး။သူကကုမတော်ကတက်လာတယ်မဦးမလဲ။ဒါပေမဲ့ထမ်းဆိုတော့သူထမ်းလိုက်တယ်။အဲ့ဒီချိန်မှာသခင်ယေရှုကသူ့ကိုစိုက်ကြည့်။သူကလည်းယေရှုကိုကြည့်လိုက်တယ်။အဲ့ဒီချိန်မှာမျက်လုံးချင်းစကားပြောပြီးတော့နားလည်သွားတယ်ဆိုတော့တွေ့ရတယ်ကုရိနေပြည်သားရှိမှုသည်ကြည်ကြည်နက်နက်နဲ့ကိုပဲဒီသခင်ယေရှုရဲ့လဝါကားတိုင်းကိုဟိုးကရာနီတောင်ကုန်းဂေါလဂေါသတောင်ကုန်းထိပ်ကိုရောက်တဲ့အထိကြည်ကြည်နက်နက်နဲ့သူကူထမ်းပြီးသွားတယ်အဲ့ဒီကုရိနေပြည်သားရှိမှုသည်တနေ့တော့အခါအန်တီအုပ်မြို့ရဲ့အသင်းအုပ်စီယာဖြစ်လာတယ်ဆိုတော့တွေ့ရတယ်ဒီနေ့ချစ်တော်သားသမီးများလဲသခင်ယေရှုရဲ့အမှုတော်သာသနာတော်ထဲမှာပါဝင်ပြီးတော့အမှုတော်ကိုထမ်းဆောင်တဲ့အခါတနည်းအားဖြင့်ပြောမယ်ဆိုရင်လက်ဝါးကားတိုင်းကိုထမ်းခဲ့တဲ့အခါမှာခမည်းတော်တည်းထမ်းရတာမဟုတ်ပါဘူးသခင်နဲ့အတူထမ်းရတာပါအဲ့ဒါကိုခမည်းကအယံလေးတယ်လို့ထင်နေလားခမည်းပဲလုံနေရတယ်လို့ထင်နေလားခမည်းအယံပင်ပန်းတယ်လို့ထင်နေလားခမည်းလက်ဝါးကားတိုင်းထမ်းနေတာသခင်ယေရှုနဲ့အတူထမ်းရတာဖြစ်တယ်ကုရိနေပြည်သားရှိမှုန်ဒီမယောင်မလဲနဲ့လက်ဝါးကားတိုင်းကိုစထမ်းလိုက်ပေမဲ့အဆုံးတိုက်အောင်တည်ကြည်စွာသခင်ယေရှုကရာနီတောင်ကုန်းရောက်တဲ့အထိဂေါလာကောသတောင်ကုန်းရောက်တဲ့အထိသူထမ်းပြီးသွားတယ်။ဒ
ဒါကြောင့်သခင်ယေရှုကိုချစ်တဲ့နှလုံးသားကြည်ညိုတဲ့နှလုံးသားနဲ့လှုပ်ဆောင်သွားတဲ့ရှိမုံပေဒီဒီကိုရိနေပြည်သားရှိမုံအလကားမဖြစ်ဘူး။ကဘာပေါ်မှာသာသနာပြုဆရာတွေကိုအများဆုံးမွေးထုတ်ပေးခဲ့တဲ့အန်တီယိုအသင်းတော်ရဲ့သင်ဦးဆရာဖြစ်လာတယ်ဆိုတာကိုတွေ့ရှိရတယ်။သခင်ယေရှုကားတိုင်းပေါ်မှာမတခင်တွေ့ကြုံရတဲ့အကြောင်းအရာလေးတွေကိုလည်းဆက်လက်ပြီးတော့ဝင်ခတ်သွားခြင်းပါတယ်။အဲ့တော့ဒီတစ်ခါတော့ရှင်မသက်ခရစ်ဝင်ကိုတွားရအောင်ရှင်မသက်ခရစ်ဝင်အခန်းကြီး29ရှင်မသက်ခရစ်ဝင်အခန်းကြီး29အငယ်33ဦးကောင်းခွန်အရဟုဆိုလိုသောဂောလဂောတအမိတွင်သောအရက်တို့ရောက်ကြသောစေခါနှင့်ရောသောပုံးရည်ကိုကိုယ်တော်အားတောက်ဆိန်သောငါပေးလျင်မြည်ဆမ်း၍မတောက်ဖဲနေလေ။သခင်ယေရှုအယံကိုမောတယ်။ရေစာတယ်လို့သူမပြောဘူးအဲ့ဒီအချိန်မှာ။ဒါပေမဲ့လည်းသူ့ကိုစေခါဆိုတာကပြောမယ်ဆိုရင်အကိုက်ခဲပျောက်စေးပေါ့။အယံကိုခါတယ်။သူခံနေရတဲ့ဝေဒနာအနှဲငယ်သက်သာအောင်စေခါနဲ့ရောတဲ့ရေကိုသူ့ကိုတိုက်တယ်။သူမတောက်ဘူး။ဂေါလဂေါသတောင်ကုန်းထိတ်တော့သူရောက်သွားပြီ။အဲ့ဒီမှာသူ့ရဲ့လက်ကိုဒီလဝါကားတိုင်းပေါ်မှာအသေးခံဖို့ရန်အတွက်လဝါကားတိုင်းပေါ်မှာရိုက်ဖို့ရန်အတွက်သူ့လက်ကိုဆွဲတယ်ဆွဲတဲ့အခါမှာတညာလုံးအရိုက်ခံထားရတဲ့ကြောင့်သူကအကြောတွေယုံနေပြီသူ့ရဲ့အကြောတွေအကြောဆွဲနေတယ်ဒါကြောင့်သူ့လက်ကိုဆွဲတဲ့အခါမှာယူယူတမန်ဆွဲတာဆွဲလို့ပြောင်းဒါကြောင့်ဆောင်းဆွဲလိုက်တယ်ဆောင်းဆွဲလိုက်တဲ့အချိန်မှာသခင်ယေရှုလက်စစ်ပြုတ်ထွက်သွားတယ်ဘလောက်နာလိုက်မလဲဆိုတာစဉ်းစားကြည့်ပါကျမတို့တခါတည်းရန်တုတ်ကွေးယောဂငှက်ဖျားယောဂဖြစ်တဲ့ခါမှာတောင်ယိုရင်းချင်စီတဲ့ကကြိုက်တဲ့ဝေဒနာဟာအင်မတန်မှခံစားရခက်တယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်ယေရှုလက်တစ်ပတ်ကိုဆွဲတယ်ဆွဲလို့မရဘူးဆောင်းဆွဲလိုက်တယ်။သမောင်းစစ်ပြုတ်သွားတယ်။တန်နဲ့ရိုက်တယ်။ဘလောက်နာမလဲ။အဲ့ဒီသခင်ယေရှုကိုရိုက်တဲ့တန်သည်နှစ်လက်မှတန်မဟုတ်ဘူး။နှစ်လက်မကွဲတန်လည်းမဟုတ်ဘူး။လူတယောက်ရဲ့ body weight ကိုထိုင်းနိုင်တဲ့စုစုတစုကြီးဖြစ်တယ်။ဒါကြောင့်ဘယ်ဘက်လက်ကိုရိုက်တယ်ညာဘက်လက်ကိုရိုက်တယ်ပြီးတော့မှခြေထောက်နဲ့ဘက်ကိုထပ်ပြီးတော့ရိုက်တယ်။တစ်ခါရိုက်တိုင်းယေရှုတစ်ခါအော်နေရတာဖြစ်တယ်။တစ်ခါရိုက်တိုင်းယေရှုတစ်ခါအော်နေရတာဖြစ်တယ်။ယေရှုရဲ့နာကျင်မှုဝေဒနာသည်အဲ့ဒီအချိန်မှာဘာနဲ့မှတောင်းနိုင်လို့ရမှာမဟုတ်ဘူး။ကျမတို့ကအဲ့ဒီလောက်တောင်းချစ်လွန်းတဲ့အတွက်ကြောင့်သူဒီအဲ့လောက်နာကျင်တဲ့ဝေဒနာတွေကိုသူခံစားခဲ့တာဖြစ်တယ်။ပြီးတော့မှရှေ့ဆက်ပြီးတော့ကြည့်တဲ့အခါမှာအဝတ်တော်တို့ကိုစာရေးတံချ၍ဝေဖန်ကြ၏ယေရှုဝတ်တဲ့ညီမောင်နဲ့ဝတ်လုံကြီးကို၄ဘိုင်းပိုင်းပြီးတော့ဒီ၄ဘိုင်းကိုကဲတစ်ဘိုင်းကဘယ်သူယူမလဲဘယ်သူယူမလဲဆိုပြီးတော့သူတို့မဲဖောက်ပြီးတော့အင်မတန်တမတမိုးရှိတာကိုဒါကြောင့်သူတို့၄ဘိုင်းပိုင်းပြီးတော့ယူတယ်အဲ့ဒါလေပရောဖက်များအဖြစ်ကြိုတင်ဖော်ပြထားတဲ့ပရောဖက်ပြုချက်တွေပြည့်စုံတာဖြစ်တယ်ဒါပေမဲ့သူ့ရဲ့အဝတ်ကိုကြတော့သူရဲ့အတွင်းဝတ်လုံကြတော့အပေါ်စွန်းကနေအောက်စွန်းအထိတစ်စက်တည်းထုတ်ထားတဲ့အင်ကြီးဖြစ်တယ်။အဲ့ဒါကိုလည်းသူတို့ယောမစစ်သားတွေကသူတို့ယူတယ်ဆိုတာကိုတွေ့ရတယ်။ပြီးတော့မှသူ့ရဲ့လဝါကားရိုက်ရဲ့ဒီခေါင်းထိပ်မှာဗာရေးထားလဲဆိုတော့ယူရရှင်ဘရင်လို့ဟေဘဲလို့လည်းရေးထားတယ်၊ယောမလို့ရေးထားတယ်၊ဂရိလို့သုံးမျိုးရေးထားတယ်။အဲ့ဒီခါမှာယူရဘာသာရေးခေါင်းဆောင်တွေကပြောတယ်ယူရရှင်ဘရင်လို့မရေးပါနဲ့သူ့ကိုယ်သူယူရရှင်ဘရင်လို့ပြောတယ်လို့ရေးပါအဲ့ခါမှာပီလာမင်းကပြောတယ်ငါရေးကျင်တဲ့တိုင်ရေးပြီးမင်းတို့ရှာမရှင်နဲ့လို့ပြောတယ်အဲ့ဒီခေတ်မှာလူတွေကကဲ့ရဲကြတယ်ဝေဖန်ကြတယ်ဘာတွေပြောကြလဲကဲဗိမာန်တော်ကိုဖြုတ်ဖြတ်ပြီးတော့၃ရက်အတွင်းတိဆောက်မယ်ဆိုတဲ့ပုဂ္ဂိုလ်အခုမင်းဖျားသခင်ကမင်းကိုကဲသလားနော်မင်းကဖျားသခင်သားတော့ဆိုရင်မင်းကိုကဲပါလေစေကဲရကြတယ်မျက်စိဖြဲပြကြတယ်ခေါင်းညိတ်ပြကြတယ်ရှာထုတ်ပြကြတယ်အော်သခင်ယေရှုဖန်ဆင်းထားတဲ့လူသားကသခင်ယေရှုကိုပြန်ကဲ့ရတယ်သခင်ယေရှုဖန်ဆင်းထားတဲ့လူသားကသခင်ယေရှုကိုပြန်ပြီးတော့ဝေဖန်တယ်ပြစ်တင်တယ်ရိုက်နှက်တယ်ညင်းဆဲတယ်အသေးသက်တယ်ယေရှုနှလုံးသားထဲမှာဘယ်လိုခံစားရမလဲစဉ်းစားကြည့်ပါအဲ့ဒီအချိန်မှာသခင်ယေရှုနဲ့အတူကားတိုင်းပေါ်မှာဓမြနှစ်ယောက်ကိုလည်းတင်တယ်လက်ရတော့ဘက်မှာတယောက်လက်ဝဲဘက်မှာတယောက်တချို့ကျမ်းတွေမှာလူဆိုးလို့ရေးထားတယ်တချို့ကျမ်းတွေမှာဓမြလို့ရေးထားတယ်ယေရှုလဝါကားတိုင်းပေါ်တော့ရောက်သွားပြီအသက်မဆွတ်မီဘာဖြစ်လဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်ရှင်လူကာကိုပြန်သွားမယ်လူကာ23အငယ်44
လူက23အငယ်44ထိုအချိန်ဒီမွန်းတဲ့အချိန်လောက်ဖြစ်၍သုံးချက်ဒီအချိန်တိုင်းအောင်မြေတစ်ပြင်လုံးနိုင်မှောင်မိုက်အတီးဖြစ်လေ။ဘာဖြစ်သွားလဲ။တလောကလုံးမှောင်တိကျသွားတယ်။မိုးတွေချုံတယ်။ရှက်စီးတွေလက်တယ်။မိုးတွေလည်းယွာတယ်။ပြီးတော့မှဗိမှန်တော်တဲ့ကကလကသည်အထက်စွန်းကနေအောက်စွန်းတိုင်အောင်နှစ်ချမ်းကွဲသွားတယ်။ဆိုတော့ကိုတွေ့ရှိရတယ်။နောက်ပြီးတော့ယေရှုသည်အသက်စွန်းတယ်။ကျမပြောမယ်ဒီနေရာမှာယေရှုကိုယောမစစ်သားတွေရိုက်လို့သိခြင်းမဟုတ်ပါယောမစစ်သားတွေနဲ့ယူရဘာသာရေးကောင်းဆောင်တွေတက်လို့ယေရှုသေသွားခြင်းမဟုတ်ပါအဲ့ဒီလိုလူတယောက်ကိုရိုက်တယ်လဝါကားတိုင်းပေါ်မှာတင်တယ်သေရမယ့်အချိန်မဟုတ်ခင်သခင်ယေရှုသည်သူ့အသက်ကိုသူစွန့်သွားတယ်ဆိုတာကိုတွေ့ရှိရတယ်နော်ကျမတို့ဒီရှင်မသက်ခရစ်ဝင်အခန်းကြီး29အငယ်90ကိုကြည့်တဲ့အခါမှာသခင်ယေရှုသည်ကြီးသောအသံနှင့်တပံကြွေးကြော်ပြီးလျင်အသက်တော်ကိုလွတ်တော်မူ၏လို့ရေးထားတာတွေ့ရတယ်။နောက်တစ်ခါရှင်ယောဟန်ခရစ်ဝင်အခန်းကြီး16အငယ်30ကိုကြည့်တဲ့အခါမှာအမှုပြီးပြီဟုမိန့်တော်မူလျက်ခေါင်းတော်ကိုငိုက်ဆိုင်ညွတ်၍အသက်တော်ကိုစွန့်တော်မူ၏လို့ရေးသားထားတာတွေ့ရတယ်။ယေရှုသည်သူ့အသက်ကိုသူကိုယ်တိုင်စွန့်သွားတာဖြစ်တယ်။ယေရှုကအစကတည်းကပြောပြီးသားငါရဲ့အသက်ကိုငါယူပိုင်တယ်။ငါရဲ့အသက်ကိုငါစွန့်ပိုင်တယ်လို့ပြောခဲ့တာဖြစ်တယ်။ဒါကြောင့်သခင်ယေရှုသည်သူ့ရဲ့သက်တော်ကိုသူစွန့်သွားတယ်။ဘာဖြစ်လို့လဲ။သူလုပ်ရမယ့်အလုပ်ပြီးသွားပြီ။အမှုပြီးပြီ။ Tetelestai. It is finished. သူလုပ်ရမယ့်ကယ်တင်ခြင်းရွေးနှုတ်ကယ်တင်ခြင်းအမှုတွေပြီးစီးသွားတဲ့အတွက်ကြောင့်အမှုပြီးပြီလို့သူကြွေးကြော်ပြီးတော့မှသူရဲ့အသက်တော်ကိုသူကိုယ်တိုင်စွန့်သွားတယ်ဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်ယေရှုအသေးခံပြီးတဲ့နောက်မှာကျတော့ဘာတွေဖြစ်တယ်လဲဆိုတာကိုကျွန်တော်တို့ရှမာသက်ခရစ်ဝင်အခန်းကြီး29ကိုပြန်ကြည့်မယ်51ကနေ56ယေရှုသေသွားပြီအဲ့ဒီအချိန်မှာဘာဖြစ်လဲကြည့်အောင်မိမ္မန်တော်ကလကနှချမ်းကွဲတာပြောပြီးပြီမြင်းကလေးနေလှုပ်တာပြောပြီးပြီပြီးတော့မှတင်းကြိုင်းတွေအကုန်ပွင့်သွားတယ်ပြီးတော့မှသေလွန်ပြီးသောတန်ရှင်းသူတွေရဲ့အလောင်းတွေဟာပြန်ထလာကြပြီးတော့ပြန်လေအသက်ရှင်လာကြပြီးတော့သူတို့မျိုးတွေကိုဝင်နေဆိုတာကိုလူတွေလည်းတွေ့ကြရတယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီအချိန်မှာယေရှုနာမယေရှုကိုတတ်တဲ့အမှုကားစင်တင်တဲ့အမှုကိုစောင့်ကြက်နေတဲ့ယောမတမှုနဲ့စစ်သူရဲ့တချို့တို့ဟာဘလို့ဝင်ခံလဲဆို။အော်ဤသူဟာဖယားသခင်ရဲ့သားတော်စင်စစ်မှန်ပြီလို့သူတို့ဝန်ခံကြတာဘာဖြစ်လို့လဲကြုံတွေ့ရတဲ့အမှုရာတွေကိုကြည့်လိုက်တဲ့အခါမှာဒီလူဟာတာမန်သွေးရသားရတော့မဟုတ်ဘူးသူပြောတဲ့အတိုင်းပဲသူဒီဘုရားသခင်သားတော်မှန်ပြီလို့တတ်မှုနဲ့စစ်သူရဲတွေကဝန်ခံကြတယ်ဆိုတာကိုတွေ့ရှိရပါတယ်မာသဲ29:56-66ကြည့်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်ယေရှုသေသွားပြီဆိုတဲ့အကြောင်းအရာကိုကြားရတဲ့အခါမှာအရိမသဲမျိုးသားယောသက်ကယေရှုရဲ့အလောင်းကိုသူ့ရဲ့တခါမှမတကြုံရသေးသောတင်းကြိုင်တွင်အသက်ထဲမှာတကြုံပြရစေဆိုပြီးတော့ပိလတ်မင်းထံမှာလာတောင်းတယ်။လာတောင်းတဲ့အခါမှာပိလတ်မင်းကလည်းပေးလိုက်တယ်။အဲ့ဒီခါမှာအရိမသဲမျိုးသားယောသက်ဒီသူ့ဝယ်လာတဲ့ပိတ်ချောနဲ့ပတ်ရစ်ပြီးတော့မှယေရှုရဲ့အလောင်းကိုယူသွားပြီးတော့သူ့ကိုယ်ပိုင်တင်းကြိုင်တွင်ထဲမှာယေရှုကိုတကြုံလိုက်တယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီခက်ကလူတွေကကျမတို့ဗမာပြည်လူပေမအုတ်ခုလောက်တာမဟုတ်ဘူး။မသေးခင်တင်းချိုင်းကြိုဝဲရတယ်ဒါပေမဲ့လည်းပတ်စံရှိတဲ့လူမှပဲတင်းချိုင်းကြိုဝဲနိုင်တာဖြစ်တယ်ပိုက်ဆံမရှိတဲ့လူတွေကတင်းချိုင်းကိုကြိုမဝဲနိုင်ဘူးဒါကြောင့်အရိမသဲမြို့သားယောသက်သည်တထေးလည်းဖြစ်တယ်ဟေရှာယ53မှာသေပြီးမှတထေးနိုင်ရှိဦးလို့ပြောထားတယ်တထေးလည်းဖြစ်တယ်သူတို့ဖာရိရှဲလည်းဖြစ်တယ်ဒါမဲ့သူကတိုးတိုးတိတ်တိတ်သခင်ယေရှုရဲ့တပည့်တော်ဖြစ်တယ်ပေါ်ပေါ်တင်တင်ကြီးတော့သူယေရှုနောက်ကိုမလိုက်ရဲပေမဲ့ယေရှုကိုနောက်ွယ်ကနေယုံကြည်နေသောသူပံ့ပိုးနေသောသူဖြစ်တယ်ဒါကြောင့်သူကသူ့ယေရှုရဲ့အလောင်းကိုဖြုတ်ချပိတ်ချောအဖြူနဲ့ပတ်ရပြီးတော့မှသူ့ရဲ့သင်္ချိုင်းထဲမှာယေရှုကိုတင်ထားလိုက်တယ်ပြီးတော့မှကြောက်တုံးကြီးအကြီးကြီးနဲ့သင်္ချိုင်းကိုပိတ်ထည့်လိုက်တယ်ဆိုတာကိုတွေ့ရတယ်အဲ့ဒီခါမှာသင်္ချိုင်းကိုလည်းတဆိတ်ခတ်တယ်အဲ့တော့လူတွေကပြောကြတယ်ယေရှုရဲ့တပည့်တော်တွေကပြောတယ်နော်သူ့ရဲ့ဆရာက3ရက်မြောက်တော့နေ့မှာသေခြင်းကနေပြန်ရှင်မယ်လို့ပြောတယ်ဒါကြောင့်သူတို့ပြောသလိုမဖြစ်ရအောင်ဆိုပြီးတော့
စစ်တပ်တတသွားပြီးတော့ဆောင်းရှောက်ပေးလိုက်တယ်။စစ်တပ်ကိုဘယ်လူမှယေရှုရဲ့အလောင်းကိုလာမခိုးပါမည်အကြောင်းနော်ဆောင်းရှောက်တယ်ပြီးတော့မှကြောက်တုံးကိုတစိတ်ခပ်ပြီးတော့လုံကြုံစွာဆောင်းချက်လိုက်ကြတယ်။အဲ့ဒါကကြတော့ကြာသာပရိနိနေတကွာသောက်ကြာနေ့မှာဖြစ်ပေါ်ခဲ့တဲ့ယေရှုရဲ့အကြောင်းအရာတွေဖြစ်တဲ့စနေနေ့မှာယေရှုသင်ကြားနေမှာရှိတယ်။တနင်္ဂနွေနေ့မှာသခင်ယေရှုသည်ပေချင်းကိုအောင်မြင်၍ရှင်ပြောင်ထမြောက်မှာဖြစ်ပါတယ်။ဒါကြောင့်ရှင်ပြောင်ထမြောက်တဲ့အကြောင်းကိုကျွန်တော်တို့တနင်္ဂနွေနေ့မှာကျွန်တော်တို့ပြောပါမယ်။ဒါပေမဲ့ကျွန်မဒီတောက်ကြာနေ့မှာကြတော့ဘာပြောမလဲဆိုလို့ရှင်ကားတိုင်းပေါ်မှာယေရှုပြောခဲ့တဲ့စကားကြီးခုနှစ်ခုနဲ့နောက်ဆုံးသောညစာစားတဲ့အထက်ခမ်းမမှာပြောခဲ့တဲ့စကားတွေကိုပြောမှာဖြစ်ပါတယ်။အရောက်တိုင်းဖျားရှင်ကောင်းကြီးပေးပါစေ။